အားလုံးပဲမင်္ဂလာပါရှင် Listener Heaven Channel မှာကြိုဆိုလိုက်ပါတယ်ရှင်ကျမကတော့စာဖတ်သူအိမ်ထက်ဖြစ်ပါတယ်ရှင်ကျမခုဖတ်ပြမှာကတော့ဆရာမောင်မြတ်လှရေးသားခဲ့တဲ့ထင်မိရောင်မှားလို့အမည်ရတဲ့ဝိတ္ထုတို့လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်ကိုဘလှရန်ကုန်ရောက်သွားတော့ဖြူဖြူတို့လိုတောသူမကိုမေ့သွားတော့မှာပေါ့နော်ရန်ကုန်တို့ထွက်ခွာကနီးမိမိရဲ့ချစ်သူကိုဖြူဖြူကမေးလိုက်တယ်မေ့ပါဘူးကွယ်ဖြူဖြူကိုဘယ်တော့မှမမေ့ပါဘူးလူကြီးတွေသဘောတူလို့စိတ်ဆက်ပြီးတဲ့အခြေအနေတောင်ရောက်နေမှာပဲကွယ်ဒီမှာကိုတို့သတင်းလို့ကိုဘလှကသတင်းစာကိုပြရင်ပြန်၍ဖြေလိုက်တယ်မယုံနိုင်ပါတော့ကော့လိပ်ကျောင်းသူတွေကခက်ကလည်းစမ်းပညာကလည်းတက်ဆိုတော့သူတို့နဲ့တွေ့ရင်ဘာသာကျော်ပါသွားမှာပေါ့ဖြူဖြူကမျက်လုံးကလေးဆွေဆွေမေးကလေးပင့်ပင့်နဲ့ပြောလိုက်တယ်ဒီလိုစိတ်မချရင်ဖြူဖြူကိုယ်တိုင်ကောလိပ်မှာလိုက်နေပါလားအချစ်ရဲ့လိုက်တော့လိုက်ချင်တာပေါ့ကိုဘလှရဲ့ဒါပေမဲ့အိမ်မှာလူခွဲမရှိဘူးမဟုတ်လားဖြူဖြူတို့ထောင်ထားတဲ့ရက်ကန်းစင်တွေကိုလည်းဖြူဖြူပဲဦးစီးနေရတယ်မဟုတ်လားဟိုကိုရောက်ရင်စာမကြခဏရေးနော်စိတ်ချပါအချစ်ရဲ့စိတ်အေးအေးထားနော်ကိုဘလှကလေးလေးနက်နက်ပြောလိုက်တယ်ဖြူဖြူမှာဆယ်တန်းစာမေးပွဲအောင်မြင်ပြီးဖြစ်တော်လဲပညာကိုစက်မတင်တော့ချေဖြူဖြူသည်အိမ်နွေးမှုကိစ္စအဝဝတို့ကိုစောင်းရွက်လိုက်ရက်ကန်းစင်များကိုစီမံအုပ်ချုပ်လိုက်နဲ့စိတ်မအားလူမအားဖြစ်နေတော့တယ်ဖြူဖြူဟာတစ်နေ့ထက်တစ်နေ့ပိန်ချုံ၍လာခဲ့တယ်တို့ရာတွင်သူပိန်ချုံနေသည်ကိုသူတတိမထားမိဖြူဖြူခဏခဏချောင်းဆိုးတယ်ရင်ထဲမှာအောင့်တောင့်တောင့်နာတာတာဖြစ်တယ်ညနေဘက်တွင်အနှဲငယ်ကိုပူးလေးရှိတယ်ညဘက်တွင်အိပ်၍မပြောတဲ့ရက်ကများတယ်မိမတို့ဓမ္မတာမီးရက်သွေးလဲမမှန်ကြီးတစတစနဲ့ဖြူဖြူဟာရခင်ကလိုအလုံများမလုံနိုင်တော့ချေအစားအသောက်ပြည့်၍လာတယ်ထို့ကြောင့်ကောင်းသည်ဆိုသောမီးရက်ဆေးများကိုရှာဖွေ၍စားတယ်ဆေးရီစားတော့လေယောဂါမှာမထူးခြားလာကြီးထို့ကြောင့်သူ့တွင်ယောဂါကြီးတစ်ခုခုဆွဲကပ်ပြီးလို့ဖြူဖြူပူပန်မိလေတယ်ကိုဘလှထံမှစားကလေးများရောက်ရှိလာရင်ဖြူဖြူအလွန်ပျော်လေတယ်ကိုဘလှကသူ့ကျန်းကျန်းမာမာရှိကြောင်းစားပေကိုစူးစားလျက်ရှိကြောင်းဖြူဖြူကိုတတိယချောင်းများကိုမကြာခဏစားရည်တယ်ဖခင်ဖြစ်သူဥပအုံးကသမီးရဲ့ဝေဒနာညံညံပျောက်ကင်းစီလိုသဖြင့်တနေ့တွင်ခရိုင်ဆရာဝန်ကြီးထံဖြူဖြူကိုခေါ်ဆောင်သွားတယ်ဆရာဝန်ကြီးကဖြူဖြူအားစမ်းသပ်စစ်ဆေးတယ်ဖြူဖြူကချောင်းဆိုးချောင်းမောပန်းချောင်းရင်ထဲကနာချောင်းများကိုပြောပြတယ်ဆရာဝန်ကြီးကဖြူဖြူရဲ့ရင်ဘက်ကိုဓာတ်မှန်ရိုက်၍လဲကြည့်သေးတယ်ဓာတ်မှန်ကိုကြည့်ရှုပြီးနောက်ဆရာဝန်ကြီးကဖြူဖြူတွင်တီဗီခေါ်အဆုတ်နာယောဂါဖြစ်နေချောင်းပြောပြလေတယ်ထို့နောက်ဆရာဝန်ကြီးကဥပအုံအားဒီကလေးမှမှဖြစ်တဲ့ယောဂါကတော့ဖြစ်ဆလောက်ပဲရှိပါသေးတယ်ကြောက်စရာမရှိပါဘူးအရေးအကြီးဆုံးကတော့သူဘာအလုံးမှမလုပ်ပဲလုံးဝအနားယူနေရမယ်သူ့ကိုလူကောင်းတွေနဲ့တခန်းထဲမထားပဲတခြားထားရမယ်အခန်းမှာလည်းလေဝင်ပေါက်များများရှိရမယ်ပြီးတော့သူထွေးတဲ့တွေးတွေကိုမီးရှို့ပြစ်ရမယ်သူစားတဲ့ပကံခွက်ရောက်တွေကိုလည်းတခြားထားပြီးမကြခဏရင်နွေးနဲ့ပြုတ်ပြစ်ရမယ်သူ့အဝတ်အစားတွေကိုလည်းနေပူပူမှခဏခဏလှမ်းပေးရမယ်ရင်နွေးနဲ့ပြုတ်ပြီးလျှော်ပြီးနိုင်ရင်ပိုကောင်းမယ်လို့ဆရာဝန်ကြီးကပြောပြတယ်ဆရာဝန်ကြီးကဖြူဖြူအတွက်တောက်ဆေးများလေးပေးလိုက်တယ်ဥပအုံးကဂျေဆုတင်ချောင်းပြော၍ဆေးရုံမှထွက်ခွာခဲ့ကြတယ်ဖြူဖြူတယောက်တီဗီယောဂါဆွဲကပ်သည့်တည်င်းမှာမြို့တွင်း၌ချက်ချင်းပင်ပြန့်နှံ့သွားလေတယ်တနေ့နဲ့နဲ့တွင်ကိုဘလှဤဖခင်ဦးမြင့်ဟာဖြူဖြူတို့ဖခင်ထံသို့ရောက်ရှိလာတယ်ဒီမှာကိုဘအုံးခမည်းသမီးမမာတဲ့အကြောင်းကြားရတာစိတ်မကောင်းပါဘူးဗျာကံအကြောင်းတရားပေါ့ဗျာလို့ဥပအုံးကပြန်ပြောလိုက်တယ်စိတ်တော့မရှိပါနဲ့ကိုဘအုံးရေကျုပ်တို့အမျိုးထဲမှာလဲဒီယောဂါမရှိဘူးဗျဒီယောဂါဟာမျိုးရိုးလိုက်တတ်တယ်လို့ကြားဘူးတယ်ဒီတော့မောင်ဘလှနဲ့ဖြူဖြူတို့လက်ဆက်ဖို့ကိစ္စဒါတော့ကိုမြင့်သဘောပဲလေကျုံမာတော့တမိကျမ်းမာကြီးကိုပဲအဓိကထားနေရတာပဲဗျာ
ဥပအောင်ကပြန်ပြောလိုက်တယ်ဥပအောင်မှာတဦးတည်းသောသမီးလေးအတွက်စိတ်မကောင်းဖြစ်ရှာတယ်သမီးကလေးဤယောဂါကိုမပြောက်ပြောက်အောင်ကုသမယ်လို့စိတ်ပိုင်းဖြစ်လိုက်တယ်ထို့ကြောင့်တထုံဆရာဝန်ကြီးဤဆက်သွယ်ပေးချက်ဖြင့်ရန်ကုန်မြို့ဆေးရုံကြီးရှိတီဗီယောဂါကုဌာနသို့ဖြူဖြူကိုခေါ်ဆောင်လာခဲ့တယ်တီဗီယောဂါအထူးကုဆရာဝန်ကြီးကဖြူဖြူအားစစ်ဆေးကြည့်ရှုပြီးနောက်တီဗီလူနာခန်းတွင်လက်ခံထားလိုက်တယ်ဆရာဝန်ကြီးကဖြူဖြူအားစိတ်ရောကိုယ်ရောလုံးဝအနားယူရန်ပြောတယ်ဖြူဖြူအားတင့်တော်သောဆေးများကိုကျွေးသည့်အပြင်ဆေးများလည်းထိုးပေးတယ်အားရှိသောအစာများကိုစားရန်လည်းညွှန်ကြားလိုက်တယ်ဆေးရုံသို့ရောက်ပြီး10ရက်15ရက်ခန့်တွင်ဖြူဖြူအပြားမတက်တော့ချင်းကိုယ်အလေးချိန်မှလည်းတဖြည်းဖြည်းတိုးတက်လာခဲ့တယ်ချောင်းဆိုးမှလည်းထင်ထင်ရှားရှားတက်တာလာတယ်။စားတောက်တွေလည်းကောင်းလာတယ်။ဖြူဖြူဤဖခင်ကြီးဥပအုံးမှသမီးကိုကြည့်ကာအထူးအားတက်လျက်ရှိတယ်။တနေ့ညနေဘက်တွင်ဖြူဖြူအခန်းသို့ကိုဘလှရောက်ရှိလာလေတယ်။ဖြူဖြူအခုတက်တာလာပြီနော်လို့ကိုဘလှကယွယွရရမေးမြန်းလိုက်တယ်။ဟုတ်ကဲ့ကိုဘလှတော်တော်တက်တာလာပါပြီ။ဖြူဖြူကခက်လေးလေးနဲ့ဖြည်းဖြည်းဖြေလိုက်တယ်။ဖြူဖြူစိတ်ကောင်းကောင်းထားပါကွယ်ဖေဖေတို့ဘာပဲပြောပြောကိုဘလှသဘောတခုပါပဲကိုဘလှဖြူဖြူသဘောထားကြီးပါလေရှင်ကိုဘလှတို့ဖခင်ကြီးစိတ်ကြည်နဲ့အောင်သာသူ့သဘောကိုလိုက်လိုက်ပါရှင်အိုးမဟုတ်ဘူးမဟုတ်ဘူးဖြူဖြူဝေဒနာပျောက်ကင်းအောင်သာစူးစမ်းပါကွယ်ကိုဘလှဆရာကြီးနဲ့လာတွေ့ပါအောင်မယ်ကိုဘလှကဂယုတဆိုင်ပြောလိုက်တယ်တနေ့နံနက်တွင်ကိုဘလှဟာတီဗီအထူးကုဆရာဝန်ကြီးနဲ့လာရောက်တွေ့ဆုံတယ်။ဆရာကြီးဖြူဖြူယောဂအခြေအနေကိုသိနိုင်ရင်သိပြရစီခမားကိုဘလှကမေးမြန်းလိုက်တယ်။ဖြူဖြူအခုအများကြီးတက်တာလာပါပြီ။နောက်လာမှာသွေးတို့တွေးတို့စစ်ပြီးရင်ဆင်းနိုင်လိမ့်မယ်လို့ထင်တာပဲ။ကျေးဇူးတင်ပါတယ်ဆရာရဲ့။ဒါနဲ့ဆရာဒီယောဂဖြစ်မိရင်ဘယ်တော့မှမကောင်းတော့ဘူး။တားစင်မြေးဆက်ကူးဆက်တတ်တယ်ဆိုတာတွေကမှန်ပါသလားဆရာ။ကိုဘလှကတိလူစောနဲ့မေးမြန်းလိုက်ပြန်တယ်ဒီလိုအလွဲလွဲအမားမားတွေထင်နေကြလို့ခတ်တာပေါ့ဗျာတီဗီယောဂါဟာဗိုက်နာရင်နာခေါင်းနာဆိုတဲ့အခြားယောဂါတွေလိုပါပဲဆေးကုရင်ပျောက်တာပဲဆေးကုတဲ့နေရာမှာတော့နည်းနည်းသဲကြီးခံရသဗျပြောပြရအောင်မယ်တချို့နိုင်ငံတွေမှာတီဗီယောဂါနောက်ထပ်မပေါ်ပေါက်ရအောင်နှိမ်နှင်းပြီးကုန်ကြပြီတီဗီယောဂါကိုနှိမ်နှင်းတဲ့နေရာမှာလူတို့ရဲ့နားလည်မှုအများကြီးလိုတယ်။ယောဂါဖြစ်လာရင်လုံးဝအနားယူရမယ်။လေကောင်းလေတန့်ရအောင်နေထိုင်ရမယ်။သူ့အဝတ်အစားတွေ၊ပကံခွက်ရောက်တွေကိုရေနွေးနဲ့ပြုတ်ပြစ်ရမယ်။တရွေးတွေကိုလည်းအယမ်းမဲ့မထွေးရဘူးပေါ့ဗျာ။ယောဂါမပြောက်ခင်တော့လူနာကိုတခြားထားရမယ်။ယောဂါပြောက်တော့ပိုနေမြဲကြားနေမြဲပေါ့။ဒါပေမဲ့ဆေးကုတဲ့အလုပ်ကိုတော့နားလေတဲ့ဆရာဝန်တွေလုပ်ပါစီဗျာ။ခုလိုသိရှိရတာသိကျေးဇူးတင်တာပဲဆရာရဲ့လို့ကိုဘလှကနှုတ်ဆက်၍ထွက်သွားလေတယ်ဖြူဖြူဆေးရုံသို့ရောက်ခဲ့သည်မှာ6လခန့်ရှိလေပြီဖြူဖြူမှာယောဂါပျောက်ကင်းရုံမျှမကလှပဝါဖြူကြက်တရေတွေတိုးနေပြီလင်ချစ်စရာကောင်းသောဖြူဖြူဖြစ်၍နေလေတယ်ဆေးရုံမှဆင်းမဲ့နေတွင်ကိုဘလှနှင့်ဖြူဖြူတို့ဆရာဝန်ကြီးကိုတွားရောက်နှုတ်ဆက်ကြတယ်ဆရာဝန်ကြီးကဖြူဖြူစားရမယ့်ဆေးများကိုညွှန်ကြားတယ်ရှေ့အဖို့ညီတို့စားတော့နေထိုင်ရန်နဲ့သုံးလတစ်ချိန်ဓာတ်မှန်ရိုက်ကြည့်ရန်လဲမှားလိုက်တယ်ဒီမှာမောင်ပလှအရင်အစွဲတွေဖျောက်လိုက်တော့နော်အနာသိရင်ဆေးရှိပါတယ်ဗျာလို့ဆရာဝန်ကြီးကပြောတယ်ဟုတ်ကဲ့ဆရာကြီးကျွန်တော်တို့အထင်မှားနေတာရှင်းသွားပါပြီနေကိုရောက်တော့လဲဆရာကြီးပြောပြတာတွေကိုတဆင့်ဖောက်တယ်ချပါမယ်လို့ပြောဆိုပြီးသည့်နောက်ချစ်သူနှစ်ဦးတို့ရွှင်မြူးဝမ်းသာစွာဆေးရုံမှထွက်ခွာသွားကြလေတယ်နားဆင်သူပရိသတ်များအားလုံးစိတ်ဟီချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်အားလုံးပဲဂျေဇူးများ၏တင်ပါတယ်ရှင်